ตถาคตตองยาคุณเสตตองคุณเนี่ยตะกูละสุเสยะญาณีตองนาอีอฉิ่งတွင်โมบีเนตถองญุเนสาธนะเวปุลละสายเงินตอยะจองในจิงบาปิลุกอาตอ အခါတွင်တရားစခန်းจิตတုံးဘဲဝေဟောကြားတော်မူအပ်သောဝန်ထုတ်တရားတော်တရားတော်ကိုမဟောကြားမီမနာကြားမီမြတ်စွာဘုရားကိုအာလုံရှိခိုးကြကြရအောင်လောဇောတိမြေလောဇောတိမြေဘုရားရှင် ဥနေရှိခိုးတိဥနေရှိခိုးတိလောဇောတိမြေလောဇောတိမြေဘုရားရှင်ဘုရားရှင်ဥနေရှိခိုးတိဥနေရှိခိုးတိလောဇောတိမြေလောဇောတိမြေဘုရားရှင်ဘုရားရှင်ဥနေရှိခိုးတိဥနေရှိခိုးတိနိဗ္ဗာန်လံပြနိဗ္ဗာန်လံပြ ထာထရှိခိုးတိထာထရှိခိုးတိနိဗ္ဗာန်လံပြနိဗ္ဗာန်လံပြဘုရားမြတ်ဘုရားမြတ်ထာထရှိခိုးတိထာထရှိခိုးတိနိဗ္ဗာန်လံပြနိဗ္ဗာန်လံပြဘုရားမြတ်ဘုရားမြတ်ထာထရှိခိုးတိထာထရှိခိုးတိကရုဏာတခင်ကရုဏာတခင် ဘုရားရှင်ဘုရားရှင်ဥနေရှိခိုးတိဘုရားရှင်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 ဘုရားရှင်ဥနေရှိခိုးတိဘုရားရှင်ဘုရားရှင်ဘုရားရှင်ဥနေရှိခိုးတိဘုရားရှင်ဘုရားရှင်ဘုရားရှင်ဥနေရှိခိုးတိ ဝန်ထုတ်တရားတော်ဘာတရားတော်ပါလဲဝန်ထုတ်တရားပါဗျာယောဂီသူတော်စင်များဒီနေရာဒီဌာနမှာရောက်လာပြီးတော့တရားအားထုတ်တဲ့နေရာဘာများအလိုရှိလို့ပါလဲလို့မေးရင်အသိတရားရပါစေတော် ဘာများအလိုရှိလို့ပါလဲအသိတရားရပါစေတော့အသိတရားကိုပါဠိလိုညာနလို့ခေါ်ပါတယ်အသိတရားကိုပါဠိလိုဘယ်လိုခေါ်ညာနလို့ပါဗျာညာနလို့ခေါ်ညာနကိုပါဠိပြည့်လို့သုံးတော့ညာလို့ဒီလိုခေါ်ပါတယ် ညာနာကိုပါဠိပြည့်အနေနဲ့ခေါ်တော့ညာတဲ့ယောဂီလို့ဘယ်လိုခေါ်တော့ညာပါဗျာညာတဲ့ယောဂီတို့တို့ဒီနေရာမှာအသိဆိုတဲ့ညာလေးတစ်ခုအလိုရှိလို့တရားအားထုတ်တာတော့ဟုတ်ပါပြီဘာအသိညာကိုအလိုရှိတယ်လဲလို့မေးရင်ဝိပဿနာညာ ပါတယ်တော့ဝိပဿနာညာပါဗျာဟုတ်ပြီဝိပဿနာညာကိုအလိုရှိလို့ဒီနေရာရောက်လာပြီးတော့တရားအားထုတ်ခြင်းဖြစ်ပါတယ်ရှင်ငွေကိုအလိုရှိတာဟုတ်ရဲ့လားမှန်ပါဗျာယာဓုကုန်သိန်ကိုအလိုရှိတာဟုတ်ရဲ့လားမှန်ပါဗျာနာမည်ကောင်းရဖို့အတွက်တရားအားထုတ်တာကိုဟုတ်ရဲ့လား တကယ်အဟုတ်ကဝိပဿနာညာရပါစေတော့တကယ်အဟုတ်ကဝိပဿနာညာရပါစေတော့ဒီနေရာမှာနည်းနည်းရှင်းမယ်ရောက်ပြီလူတိုင်းလူတိုင်းပါးစပ်ဖြာမှာဝိပဿနာဝိပဿနာဆိုတာကခေါ်နေကြလားမခေါ်နေကြလားခေါ်နေကြပါဗျာ
ပါဠိဘယ်နှစ်ပုဒ်ပေါင်းထားပါလဲပါဠိဘယ်နှစ်ပုဒ်ဝိကတ္တပုဒ်ပါဒနာကတပုဒ်ပါလဲတော့ဝိပါဒနာပုဒ်အဲ့ဒါဝိရဲ့အဓိပ္ပာယ်ပါဒနာရဲ့အဓိပ္ပာယ်ကြတော့ရှုမြင်ခြင်းပါလဲလဲအထူးထူးအပြားပြားအစိမ့်စိမ့်အမှွာမှွာအထူးထူးအပြားပြားအစိမ့်စိမ့်အမှွာမှွာရှုမြင်ခြင်းအဲ့ဒါဝိပဿနာပဲဝိပဿနာဝိပဿနာဆိုတာကပါဠိလိုပြောနေတာပါမြန်မာလိုပြောကြတာဆိုရင်အထူးထူးအပြားပြားအစိမ့်စိမ်အမှွာမှွာရှုမြင်ခြင်းဟုတ်ကဲ့လားဘာကိုရှုမြင်တယ်လဲဆိုတော့ခန္ဓာကိုရှုမြင်တာဘာကိုရှုမြင်တယ်လဲ မိမိခန္ဓာမှာရုပ်တရားနံတရားမိမိခန္ဓာမှာအဖြစ်အပျက်မိမိခန္ဓာမှာဖြစ်တည်ပြည့်အဲ့ဒီသဘောတရားများကိုအစိမ့်စိမ်အမှွာမှွာသိမြင်ခြင်းဒီကဝိပဿနာခန္ဓာရဲ့အကြောင်းကိုအစိမ့်စိမ်အမှွာမှွာသိမြင်ခြင်းဒီကဘာတဲ့တော့ အဲ့ဒါပဲယောဂီတို့ဒါကြောင့်ဝိပဿနာဆိုတာဘာလဲလို့မြည့်ရဖြေလိုက်ပါခန္ဓာဤအကြောင်းကိုအစိမ့်စိမ့်အမှွာမှွာသိမြင်ခြင်းဒါတယ်လေခန္ဓာဤအကြောင်းကိုအစိမ့်စိမ့်အမှွာမှွာသိမြင်ခြင်းအဲ့ဒါဝိပဿနာပဲ ဒါကြောင့်ယောဂီတို့ဒီနေရာမှာတရားအားထုတ်တာကတရားသိလို့လားခန္ဓာအကြောင်းကိုသိလို့လားခန္ဓာအကြောင်းကိုသိတာကတရားဉာဏ်လားဝိပဿနာဉာဏ်လားဝိပဿနာဉာဏ်ပါဗျာဒါဖြင့်ဒီဝိပဿနာဉာဏ်ဒီအားထုတ်သူတိုင်းရသလားရပါဗျာအင်္ဂါရှိမှအင်္ဂါဆုံးမှဟုတ်ကဲ့လား အင်္ဂါမဆုံးရင်မရဘူးယောဂီတို့အင်္ဂါဆုံးမှရတယ်အင်္ဂါမဆုံးဘဲနဲ့ရနိုင်ပါမလားရနိုင်ပါဗျာဘာဆုံးမှရတယ်လဲအင်္ဂါဆုံးရပါဗျာဒါဖြင့်အင်္ဂါဘယ်နှပါတော့မလိငါးပါရှစ်ပါးပရိသတ်တို့အမလီတို့ယောဂီများမဟာဘုသူဒ္ဓတွေဘယ်သူကပြောထားလို့ပါလိငါးပါ အလုံးရှိပါယောဂီတို့ဘယ်နှပါရှိပါပါဗျာအဲ့ဒီရှိပါဆုံးမှဝိပဿနာဉာဏ်ရတာ၅ပါးဆုံးယုံနဲ့ရတလားရပါပါဗျာမရဘူးတော့ပရိသတ်တို့ဝိပဿနာဉာဏ်နဲ့ခန္ဓာရောနေပြီခန္ဓာ၅ပါးခန္ဓာ၅ပါးနားထဲမှာနားရင်ဝနေတော့အင်္ဂါ၅ပါးဟုတ်လားပဲဒီလဲအင်္ဂါ၅ပါး ဒါကြောင့်ပရိသတ်တွေဝိပဿနာဉာဏ်ရကြောင်းအင်္ဂါဘယ်နှပါ၈ပါးပါဗျာဟုတ်ပြီကဲ၈ပါးကဘာတဲ့တုံးဆိုရင်မှပရိသတ်တို့